အင်္ဂလာပါအခု Microsoft Word သင်ခန်းစာနံပါတ်5မှာတော့ကျွန်တော်တို့ဗာပြောမလဲဆိုရင်လူအများစုလိုအပ်ကြတဲ့ CV Form လုပ်နည်းကိုပြောမှာဖြစ်တယ်ပေါ့နော်အဲဒီတော့ကျွန်တော်တို့ CV Form လုပ်ဖို့အတွက်ပထမဆုံး server ချိန်တာကိုသွားလုပ်မယ်ပေါ့အဲတော့ကျွန်တော်တို့ဒီမှာမြင်နေရတဲ့အဲ ruler လေးတွေတွေ့မလားမသိဘူး ruler ဒီမှာ ruler number လေးတွေပေါ့လေဒါလေးတွေတွေ့ရနော် okay အဲ့ဒါဆိုလို့ရှိရင်အဲ့ ruler မှာတစ်ချက်ထောက်ပြီးတော့ကျွန်တော်တို့က setup ပြင်ရမယ်ဟော CV form ဆိုတာကဒီနားမှာတစ်ခုဒီနားမှာတစ်ခုအဲ့လိုမျိုး cursor လေးကိုတော်ပြီးရိုက်ရတာပေါ့အဲ့လိုရိုက်မှသာလည်းအဆင်ပြေမှာပေါ့နော်အဲ့တော့ကျွန်တော် setup လေးတစ်ခုတော့ change ပြမယ်မိတ်ဆွေတို့ရဲ့ computer မှာတော့တက် change ပြပေါ့ okay သိရမှာကဒီ ruler ပေါ့ဒီဘက်ကလက်ညိုးဘက်က click နှစ်ချက်နှိပ်လိုက်ရင်ဒီလိုလေးတက်လာမယ်နော်ဒါ 1.5 သူတက်ခုံတယ်လို့ခေါ်တယ်ကျွန်တော်တို့ keyboard မှာဆိုရင် TAB တက်ဆိုတာလေးပါတယ်အာလက်တော်မှာဆိုရင်ပါတယ်တခြား keyboard တွေမှာကျတော့ over ဒီဘက်ထိုးထားတယ်မြားလေးပေါ့နော်မြားလေးနဲ့တက်ဆိုတဲ့ဟာလေးပါတယ်ပေါ့နော်သူကတော့စာမပါဘူးကတ်လော့ရဲ့အထက်ကနော်အဲ့တော့ကျွန်တော်တို့ဒီမှာဘာကိုချိန်ထားလို့ဆိုလို့ရှိရင်တက်တစ်ခါခုံလို့ရှိရင် 1.5 ကိုရောက်မယ်တဲ့အာကျွန်တော်ကြည့်ကြည့်အောင်တကယ်ရောက်လာဒီမှာ cursor လေးကဒီနားမှာနော်ပုံမှန်စပေးပါချရင်အဲ့ကိုရောက်ချင်မှရောက်အဓိကရောက်အောင်မှာဒီနေရာပေါ့နော်အဲ့တော့ခုံးကြည့်အောင်ဩရောက်သွားပြီနော်အဲ့တော့ကျွန်တော်တို့တက်တခါခုံးရင် 1.5 ကိုရောက် 1.5 ကတိုင်းပြီးတော့ကျွန်တော်တို့ဘလောက်လောက်မှာခဏနားမလဲဆိုရင် 2.3 လောက်မှာကျွန်တော်တို့တခါလောက်နားမယ်ပေါ့နော်စီမီကော်လန်လေးပဲလေးချအောင်အဲ့တော့ 2.3Okay 2.3 ဒီရောက်ကဘာမှမရွေးသေးဘူးဆက်လိုက်မှာပေါ့နော်ဆက်လိုက်မယ်ဟိုဘက်က 2.3 မှာတစ်ခါရက်ပြီးတော့ကျွန်တော်တို့5လောက်ထိစာချောင်းကိုယူလိုက်မှာပေါ့ဒါမှမဟုတ်ဆက်ရေးသွားလို့လည်းရတယ်နော်ဒီမှာ 1.5 မှာ 1.5 ထိကျွန်တော်တို့ပေတန်းရဲ့ထိစုံအတိုင်းပြီးတော့တခုခုရေးပြီးလို့ရှင်နောက်ပိုင်းမှာကျွန်တော်တို့ 2.3 နောက်ပိုင်းတိုင်းဒါလည်းရေးသွားလို့လည်းရတယ်ဒါမှမဟုတ်လို့ရှင်ဟို5လောက်ထိစာချောင်းပေးလိုက်လို့ရတယ်ပေးကြည့်ပါဗျာ5အဲ့ဘက်မှာကျတော့ကျွန်တော်တို့ကမြင်းညောင်းထားပါဘောနော်ဒီလိုမြင်းညောင်းလေးထားကြင်လားဒီလိုမြင်းညောင်းလေးထားကြင်လားထားပါနော်ပြီးရင်အဲ့ဒါခုံးကြည့်မယ်ကျွန်တော်တို့ပက်စပီနဲ့ပြန်ဖြတ်မယ်ပေါ့နော်အဲ့တော့ပထမဆုံးကျွန်တော်တို့ရေးမှာကလှုပ်ရှားတော့ပါနော်ထားပါနော် sorryโอเคပြည်တော်စုကျွန်တော်ပြည်တော်စုသုံးတာဆိုတော့ပြည်တော်စုနဲ့ရိုက်တော့โอเคအဲဆိုရင်ကျွန်တော်ထွက်စနိုင်စမယ်ပေါ့နော်အမီအဲ့တော့အမီဆိုတာလေးကိုတစ်ချက်ရိုက်ပြီးတော့ကျွန်တော်တို့ကဒီကစားကဒီထိတော့မရောက်သေးဘူးကျွန်တော်တို့ဒီအတော်အတွင်းမှာကျွန်တော်တို့ကြိုက်တဲ့လောက်ရိုက်လို့ရတယ်နော်ကြိုက်တဲ့လောက်ရိုက်လို့ရတယ်အဲ့တော့တက်တစ်ခါခုံလိုက်မယ်ဒီနောက်ကိုရောက်သွားပြီတက်တစ်ခါခုံလိုက်မယ် 2.3 ကိုရောက်သွားပြီအဲ့ဒီနေရာမှာကျွန်တော်တို့ကဘာချမလဲဆိုရင်အဲစီမီကော်လန်လေး sorry စီမီကော်လန်လေးချလိုက်မယ်ပေါ့နော်စီမီကော်လန်လေးချပြီးတက်နောက်တစ်ချက်ခုံလိုက်မယ်ဩအမြင့်ကြောင်းဒါဆိုလို့ရှိရင်ကျွန်တော်တို့က CB form ထုတ်ရင်တော့ဒီလိုလာမှာလေ CB form ထုတ်ရင်ဒီလိုလာမှာကိုယ့်ကိုရေးမယ်ဆိုတော့ဖြည့်ထည့်ရမှာပေါ့နော်โอเคအမီတက်ခုံမယ်စီမီကော်လန်စီမီကော်လန်ချမယ်တက်ခုံမယ်အဲ့ဆိုရင်ဒီတိုင်းစာကြောင်လေးရအောင်မပုံနဲ့အမှတ်တက်တစ်ချက်ခုံမယ်ဟောတက်တစ်ချက်ခုံမယ်စီမီကော်လန်ချမယ်တက်နောက်တစ်ခုံလိုက်မယ်โอเคနော်
ဒီတော့နောက်ခုဆိုလို့ရှိရင်ဒီတက်ကဒီဒီနောက်ရောက်နေပြီစားဒီနောက်ရောက်နေပြီဒါမှမကုန်မချင်တော့ရွေးမသွားဘူးရေးလို့ရတယ်โอเคတက်တစ်ချက်ခုံးလိုက်အောင်2.3ကိုတစ်ခါရောက်သွားတယ်เนาะဒီဒါเนาะโอเคစီမီကိုလန်ချမယ်တက်ခုံးမယ် အဲ့ဒါဆိုရင် တက်ခုံးမယ် အော် တက်ခုံးမယ် အဲ့ဒါတက်ခုံးမယ် ဒါဆိုလို့ရှိရင် pound တစ်ခုကိုတော့လုံးတက်ပြီเนาะ ဒီတိုင်းလေးလုံသွားပြီးတော့ကျွန်တော်တို့လက်မှတ်ဘာပါညာညာပေါ့เนาะ ဟိုစာရွက်လိုက်ထုတ်မှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဓာတ်ပုံထည့်ရတယ်ဓာတ်ပုံထည့်ရအောင်ဘယ်လိုလုပ်မလဲဆိုရင်ကျွန်တော်တို့ဓာတ်ပုံထည့်ရအောင်ဘယ်လိုလုပ်မလဲဆိုရင် test pound လေးခေါ်ပြီးတော့ဒီနားမှာလေးလုပ်လို့ရတယ်ဒါမှမဟုတ်ရှိတ်လေးကိုခေါ်ပြီးတော့လည်းလုပ်လို့ရတယ်โอเค test pound လေးကိုခေါ်လိုက်မယ်ဗျာဟောဒီလိုမျိုး test pound လေးလုပ်ချင်တာလား sorry စာရီအကုန်ရွေးအောင်။အော်ဒီလိုမျိုး test box လေးလောက်ပြီးတော့ကျွန်တော်တို့ဓာတ်ပုံထည့်ရရင်ဒီစာရီကိုဖြတ်လိုက်ပါတော့။အဲဒီနေရာမှာဒီလိုမျိုး label လေးလမ်းများလေးပေါ်လာရင်ရွှေ့လို့ရရတယ်နော်။ और ဒီ टाइम मा टबों ठेयान बो ओके याई छी मली सॉरी इंग्लिश आ पियो ဒီစားလေးကိုကျွန်တော်ကအားလုံးမလဲဆိုတော့စင်တာထားလိုက်မယ်ပေါ့နော်အလဲကောင်းလေးရောက်တော့ဟောအလဲကောင်းလေးရောက်သွားပြီဒါအန်တာလေးနဲ့ချလိုက်ဩဓာတ်ပုံထည့်ရဒီလိုမျိုး test box လေးနဲ့လည်းထည့်လို့ရတယ်โอเคအဲ့ဒါဆိုရင်ဒီအောက်မှာနောက်တစ်ရွက်ခေါ်ပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့ control โอเค control enter နဲ့နောက်တစ်ရွက်ယူလိုက်မယ် တော့ရေးချချင်ရဲ့အဲ့တော့ကျွန်တော်တို့ဒီအရာလေးအလုံးလုံးတော့မယ်နော် ကိုကြီးအကျဉ်းအမီဘဘဘဘဘတက်ခုံးပဲတက်ထက်ခုံးပဲစီမီကိုလန်ချမယ်စီမီကိုလန်ချမယ်ကျွန်တော်တက်မခုံတော့တက်ခုံလိုက်လို့ရှင်မင်းချောင်းကြီးပဲပေါ်လာတော့ပါလေအဲမင်းချောင်းပေါ်မှာရေးမှာပေါ့ဒိုင်ရိုက်ရေးမှာပေါ့အဲရေးမှာဆိုတော့မောင်းဆော်ရီအဘာတော့ကျွန်တော်တို့တရားရောက်နာမယ်ပေါ့နော်အောင်မင်းခန့်ပေါ့ ပြီးရင် under ပေါ့နော် တက်တစ်ချက်ခုံးမယ် တက်တစ်ချက်ခုံးမယ် စီမီကိုလန်လေးချမယ် အဲ့ဒီကျွန်တော်စာလေးရေးမယ်ပေါ့နော်အဲ့တော့ကိုကဘာကျွမ်းတယ်လဲကိုကျွမ်းနေဟာကိုရေးမယ်ပေါ့နော်
ော်ဒီလိုလေးရေးမယ်စသဖြင့်ပေါ့နော်ကိုကျွမ်းနေဟာကိုရေးပေါ့အဲမှတ်ပုံနေနံပါတ်ရာစုကရေးလို့ရတာကိုစတိုင်လေးတွေနဲ့ကို CV ဖောင်နေလဲတခြားနေရာမှာလုပ်လို့ရတယ်ပေါ့နော်ကျွန်တော်တို့ website တွေ CV ဖောင်လုပ်တဲ့ website တွေလည်းရှိတယ်ကျွန်တော်ပြီးရင်အဲ CV ဖောင်လုပ်တဲ့ website တွေမှာတက်လုပ်ပြတယ်ပေါ့နော်အဲကျွန်တော်ဇမ်းပဲပြောတာပေါ့နော်အဲမှတ်ပုံနဲ့နံပါတ်ကိုအင်္ဂလိပ်လိုမရေးလေရရနော်မြန်မာလိုပဲရေးပေါ့ကျွန်တော်ကတော့အင်္ဂလိပ်ဖောင်းပေါ်နေလို့တခါလေးရေးလိုက်တာပြီးရင်ကျွန်တော်တို့အဖအမီပေါ့နော်တက်ခေါဆီမီကောလန်လေးထည့်မယ်ပြီးရင်ဆီမီကောလန်လေးထည့်ပြီးတော့စပေးပါလေးတစ်ချက်ပုတ်ပြီးရရင်လည်းပိုကောင်းတယ်နော်စပေးပါလေးတစ်ချက်ပုတ်ပြီးရရင်တော့အင်္ဂလိပ်ရှင်းသွားမှာပေါ့ဒီလိုမျိုးလေးရေးတတ်လိမ့်မယ်ပေါ့နော်တက်ခုံတက်ခုံစီမီကောလန်လေးထည့်မယ်ပြန်လာပြန်မလေးနဲ့စသဖြင့်ပေါ့နော်ဒီလိုမျိုးလေးထည့်သွားလိုက်ဒါဆိုလို့ရှိရင် CV ဖောင်ရိုက်တက်လိမ့်မယ်လို့ယူဆတယ်နောက်ထပ်ကျွန်တော်ဒီဟွာလေးကိုပြန်ခေါ်ပြမယ်နော်ဒါလေးကိုကျွန်တော်ဖြတ်လိုက်မယ်ဘာလို့လဲဆိုတော့ကာသူမေးမေးတော့မှာဆိုလို့ဒီ page setup ကိုဘယ်လိုချိန်ဒီဟွာကိုဘယ်လိုချိန်မှာလဲဆိုကျွန်တော် clear all လုပ်လိုက်မယ်နော် clear all လုပ်လိုက်မယ်လုပ်လိုက်ပြီးတော့ ok ပေးလိုက်ရင်ဟောပေးတာမှာအလင်းလေးပြောက်သွားရနော်ဒီပေးမှမလားအဲဒါလေးလက်တက်ဆိုလေးတခုရှိတယ်သူ့ပေါ်စာထောက်လိုက်ရင်စာလေးပေါ်လာဩမျိုးမျိုးပြောင်းနေရနော်ဟိုဘက်ဆောင်းလိုက်ဒီဘက်ဆောင်းလိုက်နဲ့ပြောင်းနေရလေးရှိတယ်ဩဒီဘက်လေးကိုစောင်းနေတယ်အဲ့ဒါလေးကိုကျွန်တော်တို့ဒီမှာလက်တက်ဆိုလေးရှိတယ်တက်ကဒီဘက်ကိုခုံမှာပေါ့နော်အဲ့ဒါကိုပြောတာအဲ့ဒီတော့ဘာလို့မလဲဆိုရင်ဒီကကျွန်တော်ကไอ้ ruler ပြန်ချိန်တာလေးကိုပြောပြမယ်။ဒီက ruler ကကျွန်တော်တို့ကစာကိုဒီစာရွက်ကိုဒီနားကစာရေးမှာ။ကာဆာလေးကူကြနေတဲ့နေရာစာရေးမှာ။ကျွန်တော်တို့ရေးရမယ့်နေရာမွေးသက် grade တို့မှတ်ပုံနဲ့နာမည်လက်ခံအတွေ့အကြုံလို့ဆိုစာနည်းနည်းဟောပြတော့မှာလေ။နည်းနည်းလေးရှင်းသွားမှာ။ဘယ်လောက်ထိရှင်းသွားနိုင်မလဲဆိုတော့ကျွန်တော်တို့ထားပါတော့2လောက်ထိထားမှာဒီမှာ2เนาะ2လောက်ထိတစ်ခါထားမှာပေါ့ဗျာ။ Sorry ဒါမဆိုင်ဘူး။အောက်ခြေလေးကိုနော်အဲ့2ရဲ့ဘာ ruler လေးရဲ့အောက်ခြေလေးကိုတောက်လိုက်အဲ2ဆိုတော့ကျွန်တော်တို့2ကထည့်ထားပြီးသား okay 2မှာဒီတစ်ခါပြီးသွားပြီဆိုတော့တက်ကိုဘယ်လောက်ခေါ်မလဲစာနဲ့ဒီရှေ့ဆာနဲ့နောက်ကဆာကိုဘယ်လောက်ချားမလဲဆိုတော့ तू ပြောတာနော်အ
ဲ့ဒီတော့2ပြီးသွားပြီဆိုလို့ရှိရင်ဘယ်လောက်လောက်ခေါ်မလဲနော် 2.5 လောက်မှာကျွန်တော်တို့စီမီကော်လန်လေးသွားချမယ်စာလေးနည်းနည်းချမယ်လीအဲ့တော့ကျွန်တော်တို့2.5ကိုရိုက်ထည့်ကြည့်မယ် 2.5 okay oh sorry မြန်မာစာရေးဖြစ်နေတယ်နော်အဲ့ဒီတော့ 2.5 okay 2.5 ရပြီ 2.5 ရပြီဆိုတော့ဒီမှာဆက်ပါတယ်နော်ဆက် okay နောက်ကဟာတွေမထည့်လည်ရတယ်နောက်ထပ်မထည့်လည်ရတယ်နော်ကိုကစီမီဖောင်ကိုပုံစံလေးထုတ်มาဆိုလို့ကျွန်တော်နောက်ကထပ်ထည့်ရမှာပေါ့ဘာလို့ဆိုတော့ 2.5 ရဲ့နောက်မှာကျွန်တော်မြင်းချောင်းမထည့်မလားအဲ့တော့ 2.5 ရဲ့နောက်မှာမင်းချောင်းထည့်လိုက်ပြီဆိုရင်အဲ့ဒီနောက်ပိုင်းမှာသူကမင်းချောင်းနေပေါ်တော့မှာပေါ့နော်ဆက်လိုက်ပြီနော် okay အဲ့ဆိုရင်ကျွန်တော်တက်ကြည့်ပဲခုံးကြည့်မယ်ဒီမှာဩတူထီရောက်သွားပြီဩအဲ့ကြတော့စင်မပြေဘူးနော်မင်းချောင်းလေးကဒီနားလေးတင်ပေါ်တာစင်မပြေဘူးโอเคเปลี่ยนไปมั้ยเราတို့ဒီမှာสายยอกอ่ะสายยอกอ่ะဒီလောက်ရတာเนาะสายยอกอ่ะဒီလောက်လောက်ရှိတယ်အဲ့တော့ ruler ပေါ်မှာထောက်ပထမဆုံး2လောက်မှာတစ်ခါထောက်မယ်ဩ2လောက်မှာတစ်ခါထောက် set ထည့်ပြီးသားပြီဗောနော် 2.5 မှာတက်တစ်ခါခုံမယ်တက်ခုံလိုက်ရင် 2 ကိုယောက်သွားမယ်လို့ပြောတာเนาะ 2.5 2.5 မှာတက်တစ်ခါခုံမယ် set โอเคပြေးမယ်เนาะဟိုနောက်ကကျွန်တော်7လောက်ထိဆိုလို့ရှင်7ထိထည့်ပြလိုက်မယ်7 okay 7ကိုကျွန်တော်တို့မြင်းချောင်းနဲ့သွားကျင်တာ7လောက်ထိပေးတဲ့အဆုံးထိပေါ့နော်မြင်းချောင်းထိသွားကျင်တာဩသူကတခါရတော့မှပြန်ပေါ်ပြတယ်နော်အဲ့တော့ရှေ့ကဘာကြဘာကြထည့်ပြီးသွားလို့ရှင်ဒီမြင်းချောင်းအတိုင်းပဲလာအန္တခေါ်လိုက်အန္တခေါ်လိုက်ရဲ့တက်ခုံကြည့်မယ်ခုံတယ်ခုံတယ်ခုံတယ်ဩဟင်လားတက်ခုံနဲ့ခုံနဲ့ခုံနဲ့ဒီလိုမြင်းမြင်းချောင်းထွက်လာရအောင်အဲ့တော့ကျွန်တော်တို့ CP ဖောင်လုံးချင်းမှာအဓိကလိုအပ်တဲ့ဘာလိုအပ်တယ်လဲဆိုရင် ruler လေးတွေကိုချိန်တာကိုချိန်တတ်ပါစေ ruler ရဲ့ဒီအောက်ခြေလေးကိုမြားလေးနဲ့ထောက်ပြီးတော့ဩအဲ့လိုမျိုးဘောက်ကလေးကိုခေါ်တတ်ပါစေနော်ဘောက်ကမတူဘူးနော် paragraph dialogue ဘောက်ကြီးတက်လာအောင်မယ်ဒီမှာတက် dialogue ဘောက်ခေါ်ရမှာနော် paragraph dialogue ဘောက်ခေါ်တက်လာလဲရတယ်paragraph dialogue လို့ပေါ်တက်လာပြီဆိုလို့ရှိရင်ကျွန်တော်တို့ CSS တက်ဖို့ကိုပြန်ပြန်ထားခဲ့အဲ့ဒါနဲ့ကသိမဆိုင်ဘူးဒီမှာဒီ download box ကိုခေါ်လိုက်ခေါ်လိုက်ရင်ဒီတောက်မှာတက်ဆိုရင်ပေါ်တယ်ဩဒါပဲပြန်လာတယ်နော်အဲ့ဒီတော့အဲ့ဒါကိုဒီတိုင်းဒီပေတံကိုထောက်လို့မရဘူးဆိုရင်ဒီမှာမြင်လားအဲအဲ့ဒါလေးကိုခေါ်လိုက်ခေါ်ပြီးရင်ဒီတောက်ကတက်ဆိုလေးကိုနေလိုက်โอเคနော်ဒီမှာ paragraph byte ထဲမှာဗာလဲ down arrow လေးပါတယ်အဲ့လေးကိုတစ်ချက်နှိပ်လိုက်နော်အဲ့လေးတစ်ချက်နှိပ်လိုက်ရင်ပေတံလေးချိန်တတ်သွားလိမ့်မယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ CP ဖောင်ကိုကိုယ်တိုင်လုံးတက်ပြီလို့ထင်တယ်အာနောက်ခါမှာတော့ CP ဖောင်ကိုဘာဘာညာညာပြင်တာလေးတွေပြောမှာပေါ့ခုက18မိနစ်တောင်ရောက်သွားပြီနော် okay ဒီလောက်ပါပဲ